tua bama le. Oh, pia. Pia. Lausanne ยาลีเอ่อวิคตอเรียมาเนี่ยตรัวอะมะเดยาตัวละเต็งชิยาเราอยากว่าจนเปียวไปพี่เว้ยวิคตอเรียอหมูเลยซ้าพ่นเลยกะกูกวินเซ็นมีพ่นยาครับเนี่ยตะแกตะแกจ้ะรอเตย้าย้อมมาลั้นซ้าเปี่ยวตัวเปี่ยวตัวเปี่ยววัดสูนี่จ้ะล่ะเสียอะล่ะนี่ขณะท้าไล่ไอ้อะญูตะมี right ดิILO right ดิตรุละหมัดโทราเดอู้ติ้งเซ็งเล็ดแท้ตรงอะยัดต้าอสูยะอนีเนี่ย အကုန်လက်မှတ်ထိုးခဲ့တယ်ဟုတ်ပါတယ်အဲ့ဒါကိုဆရာပေါ်လွန်အောင်တစ်ချက်လုပ်တိလားဟုတ်ပြီဟုတ်ပြီဟုတ်ပြီဒီအမှုကိုတော့မလျှော့နဲ့ဆရာလိုအပ်ရင်ကျွန်တော်ဆက်သွယ်ပါကိုဗစ်ကကျွန်တော်ပြင်းတယ်အာကျွန်တော်အစောကြီးပြောထားတာဆရာအတကားလျှောက်ပြောနေပါညာနဲ့အခုဆရာပို့စီပြန်ပြေးပေးလိုက်ပါတော့ငါပြောခဲ့တဲ့အတိုင်းကိုဗစ်မဖြစ်ဘူးလားအာ ကျွန်တော်တို့တိုင်းပြည်မှာလေခုန strategic mechanism administration ကိုနားမလည်ဘူး strategic mechanism administration ကိုမတတ်ဘူး ตัวอบ้าเนี่ยป่ายเนี่ยลิอบ้าเนี่ยป่ายเนี่ยมตาเนี่ยตะမျိုးอมีเนี่ยป่ายเนี่ยอากุโตตะดองซาเนี่ยตะမျိုးจนเราอ่ะต้ายบีเนี่ยตะบ้ามาแล้วไม่อยู่ทาวเบยทุละซาเบยาทุมาแล้วไม่อยู่ทาวเปียกูต้ายบีมะเตียปี่ดูฤขันยะโลปี่ดุบักก็อเลตะแต่ยัดตาหอดเลยเสียเสร็จแล้วยะอုံးมั้ยไม่จีนน่ะปูจนเราอ่ะตรุโถท้านติงแก่ล่ะดีอันเนดิโอ အခုကျွန်တော်တို့ကဖေးဆုံးမောင်ဆုံးဆဲတာဗျာကဲစဉ်းစားကြည့်တော့ဟုတ်ပါဘူးဗျာဟောင်းတာပဲဗျာမကျင်းတတ်ဘူးအဲ့ဒါကြောင့်ဆရာတို့ကကိုလောက်ရမယ်ဥပဒေလမ်းကြောင်းရတပြားသားမှမလျှော့နဲ့ကျော်ဘူးဗျာဆိတ်ချက်ဗျာကျွန်တော်ချမှာအလူကံပေးတာလေမနေ့ကဘာလို့ရတယ်ဘာသိလောက်ရတယ်ဒီနေ့ကျွန်တော်က၅သိပြုတယ်နောက်တစ်ခါကို တင်းတင်းကိုကျွန်တော်ပေးလိုက်တယ်ကျွန်တော်တော့ဘာမှမပြရအဲ့ငါချင်ဒီပေါ်လိုက်တယ်ကန်းကားလာမယ်ငါ့မှာပတ်သက်လာဘာလို့လဲဆိုတော့ကျိုင်းကြီးတော့ဘူးလို့ရအခုဒီအမှုကြတော့ဘန်းအောက်ဖွင့်ပြီးအလူခံပေးမယ်တို့ရှင်းနေငှားပေးမယ်တို့တကောင်မှထွက်မလာဘူးနော်ဘယ်ထွက်လာဘူးလဲနေကြတော့ချစ်သူလို့မြင်ကြရအခုကျွန်တော်ကတော့ Yeah. ကျွန်တော်မနေ့ကတင်းတင်းကိုကျွန်တော်သုံးသိန်းပေးပြီးတော့ကျွန်တော်သွားလှူခိုင်းနေ။ကျွန်တော်ပေးလိုက်တာဆရာမေးကြည့်တင်းတင်းကို။ပြောတယ်ပြောတယ်။သုံးသိန်းကြီးပြီးပါရင်မနေ့ကလာတော့ပြောတယ်။ Yeah. အဲ့ဒါကြောင့်ဆရာမလျှော့နဲ့။